အားလုံးမင်္ဂလာပါဗျာကျွန်တော်ကတော့ new world လောပြဒီဗီဒီယိုမှာတော့ကျွန်တော်တကယ်ချင်းတော့ကို PUBG Mobile ဘက်ကနေဒီနေ့တော်တော်လေးကိုကောင်းမွန်တဲ့ event အသစ်တစ်ခုထွက်ရှိထားတာရှိပါတယ်ဗျာ bingo ဆိုတဲ့ event ပဲဖြစ်ပါတယ်ဒီ event မှာကြီးမယ်ဆိုရင်တကယ်ချင်းတော့အနေနဲ့တော်တော်လေးကိုလွယ်ကူတဲ့ machine တွေဆော့ပြီးမှ outfit တစ်ထည်ကိုလုံးဝ free အပိုင်ရရှိမှာပဲဖြစ်ပါတယ်ဗျာဒီ event နဲ့ပတ်သက်ပြီးကျွန်တော်ဒီဗီဒီယိုမှာအသေးစိတ်ဖော်ပြပေးသွားမှာဖြစ်တဲ့အတွက် video လေးကိုစအောင်ကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့ချိန်လေးမစွဲ video လေးကိုစလိုက်ရအောင်ဗျာImpressive.โอเคဒါဆိုကြောပထမအောင်ဆုံးတကယ်ကျွန်တော်အနေနဲ့ညာဘက်အချမ်းမှာ event section ရှိပါတယ် event နဲ့ဝင်ပေးပါဗျာအဲ့ဒါပြီးကျွန်တော် recommend နဲ့ထဲဝင်ပေးပါဒီမှာကြည့်မယ်ဆိုရင်ဒုတိယမှာပဲ bingo ဆိုမှ event တစ်ခုထွက်ရှိထားတာရှိပါတယ်ဗျာတကယ်ကျွန်တော်အနေနဲ့ go ဆိုတာကိုနှိပ်လိုက်ပါဒီလို interface ကိုတွေးမြင်ရမှာဖြစ်ပါတယ်ကြည့်ရတဲ့ပုံစံကျွန်တော်တော်တော်လေးကိုရှုပ်တလို့လို့နဲ့ဒါမှမဟုတ်တော်တော်လေးကိုလွယ်ကူရိုးရှင်းပါတယ်ဗျာဒီ event ရဲ့အချိန်ကိုကြည့်မယ်ဆိုရင်တော့19ရက်10လကနေ1ရက်17လအထိသွားမှာပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော်အနေနဲ့ question mark မှာနှိပ်လိုက်မယ်ဆိုရင်ဒီ event နဲ့ပတ်သက်ပြီးစီမင်းစည်းကမ်းတွေဖော်ပြပေးထားတာရှိပါတယ်တကယ်ကျွန်တော်အနေနဲ့ဖတ်လို့ရပါတယ်ဗျာကျွန်တော်ကတော့ဖတ်ပြီးသွားပြီဆိုတော့တကယ်ကျွန်တော်လုံးဝအလွယ်ကူဆုံးရိုးရှင်းဆုံးနည်းလမ်းနဲ့ကျွန်တော်ရှင်းပြပါမယ်ဗျာဒီ event မှာတကယ်ကျွန်တော်မလို့ရမလဲဆိုတော့ဘယ်ဘက်မှာကြည့်မယ်ဆိုရင်ဒီက item 3ခုကိုတွေးမြင်ရမှာဖြစ်ပါတယ်ပထမတစ်ခုကတော့ဒီကဆိုဖြုံသီးလို့လို့ပေါ့ဗျာနောက်တစ်ခုကတော့ချွတ်ချင်းနဲ့နောက်တစ်ခုကဒီကဆိုမီတော့လို့ပုံစံပေါ့ဗျာဒီက item 3ခုကိုတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာဒီ item 3ခုကိုတကယ်ကျွန်တော်နဲ့ mission တွေဆော့ပြီးယူရမှာဖြစ်ပါတယ်အဲ့ဒါပြီးကျွန်တော်ညာဘက်မှာကြည့်မယ်ဆိုရင်ဒီကအကွက်တွေပုံစံကိုတွေးမြင်ရမှာဖြစ်ပါတယ်စုစုပေါင်းကျွန်တော်အကွက်25ခုကိုတကယ်ကျွန်တော်အနေနဲ့တွေးမြင်ရမှာပဲဖြစ်ပါတယ်ဗျာဒီလိုမှကြည့်မယ်ဆိုရင်ဒီကအကွက်ထဲမှာလည်းတကယ်ကျွန်တော်နဲ့ဒီကချွတ်ချင်းတို့ဒီကမီတော့ပုံစံတို့ဒီကဖြုံသီးပုံစံတွေကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီလိုမှတကယ်ချင်းတို့ရဲ့ mission ဆော့ပြီးမှရတဲ့ပေါ့ဗျာဒီကဖြုံသီးတို့နောက်တစ်ခုကဒီကချိုးချင်းတို့နောက်တစ်ခုဒီကမီတော့တွေပေါ့ဗျာတကယ်ချင်းတို့เนี่ยဒီအကွက်ထဲဖြည့်သွားရုံပဲဖြစ်ပါတယ်ဗျာဒီလိုမှကျအကွက်ရဲ့ပေါ့ဗျာညာဘက်နဲ့ကျအောက်ဖက်မှာကြည့်မယ်ဆိုရင်သူ reward တွေကိုဖော်ပြပေးထားတာရှိပါတယ်ဒီမှာက classic grade coupon scrap တို့နောက်တစ်ခုက supply grade တို့နောက်တစ်ခုကဒီကအုတ်ထုတ်တို့ပေါ့ဗျာနောက်တစ်ခုဒီက outfit တို့နောက်တစ်ခုက mini fighting skin တို့နောက်တစ်ခုကဒီက outfit တို့ lethal skin တို့အုတ်ထုတ် skin တွေကိုသူကဖော်ပြပေးထားတာရှိပါတယ်ဗျာဒါပေမဲ့ကျဒီကောင်တွေက time limited ပဲဖြစ်ပါတယ်ဒီလိုမှကျဒီက item တွေရဲ့အောက်မှာကြည့်မယ်ဆိုရင်9ရက်အတွက်3ရက်အတွက်3ရက်အတွက်အဲ့လိုပုံစံဖော်ပြပေးထားတာရှိပါတယ်ဗျာတကယ်ချင်းတော့အနေနဲ့ကျွန်တော်ဒီလိုပေါ့ဗျာအလျားလိုက်ကျော်တလိုင်းပြည့်သည်ဖြစ်စေအောက်တလိုင်းပြည့်သည်ဖြစ်စေတကယ်ချင်းတော့ဘယ်လိုင်းပြည့်သွားလဲလက်အပေါ်မှာမူတီမှသူဖော်ပြပေးထားတဲ့ reward ကိုရရှိမှာပဲဖြစ်ပါတယ်ဗျာဆိုကြပါစို့ဗျာကျွန်တော်အလျားလိုက်ကျော်အောက်ဆုံးတလိုင်းကျွန်တော်ပြည့်သွားတယ်ဆိုရင် outfit ကို3ရက်အတွက်ရရှိမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကဆိုကြပါစို့ဗျာကျွန်တော်ဒီက down light ပေါ့ဗျာတတိယမြောက်တစ်ခုကျွန်တော်ပြည့်သွားတယ်ဆိုရင်တော့ဒီကအုတ်ထုတ်ကို9ရက်အတွက်ရရှိမှာပဲဖြစ်ပါတယ်ဗျာတကယ်ချင်းတော့အနေနဲ့ဒီကကြောက်ဖြုံသီးတို့ချွတ်ချင်းတို့မီတော့တွေကျော်ဘယ်ကနေရရှိမလဲဆိုတော့ညာဘက်မှာကြည့်မယ်ဆိုရင် daily mission ဆိုရင်မှဖော်ပြပေးထားတာရှိပါတယ်ဒီမှာကျတော့သူကအများနဲ့ကျွန်တော် mission တွေဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာတရက်ကိုကျွန်တော် mission 4ခုဖော်ပြပေးသွားမှာဖြစ်ပါတယ်ဒီရက် mission တွေဆိုရင်မှာတကယ်ချင်းတော့အနေနဲ့သူဖော်ပြပေးထားတဲ့ item 3ခုရရှိမှာပဲဖြစ်ပါတယ်ဗျာဒီလိုမှနောက်ဆုံးတကယ်ချင်းတော့25ခွက်လုံးပြည့်သွားပြီဆိုရင်တော့ဒီအောက်မှာ bingo ဆိုရင်မှာ outfit တစ်ထည်ကိုတွေးမြင်ရမှာဖြစ်ပါတယ်ဒီရက် outfit ကိုလုံးဝ free အပိုင်ရရှိမှာပဲဖြစ်ပါတယ်ဗျာ outfit ကိုရှိရမယ်ဆိုရင်တော့မစိုးလို့ပြောလို့ရပါတယ်ဒီမှာကျတော့လွယ်လွယ်ကူကူကျွန်တော် mission တွေဆိုရင်မှာ outfit အပိုင်ရရှိမှာဆိုတော့တကယ်ချင်းတော့အနေနဲ့ဒေဂျာပေါ့ကျော်ဒီ event ကိုကျွန်တော်ဆော့ဖို့ပြောလို့ပါတယ်ဗျာဒီမှာကျတော့ mission တွေနဲ့ပတ်သက်ပြီးတစ်ချက်ပြောရမယ်ဆိုရင်တော့ပထမတစ်ခုကတော့ play a classic mode match with friend every day ဒါတော့တကယ်ချင်းနဲ့အတူပေါ့ဗျာ classic မှာကျတော့အများနဲ့တပွဲဆော့ရမှာဖြစ်ပါတယ်အဲဆိုတကယ်ချင်းတော့ချိုးချင်းတစ်ခုကိုရရှိမှာဖြစ်ပါတယ်ကျွန်တော်ကတော့ဆော့ပြီးသွားပြီဆိုတော့ collect ဆိုတာလုံးလိုက်ပါမယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ defeat two enemy and 2ယောက်ကိုတတ်တယ်ဆိုရင်တော့ဒီကကျတော့ဖြုံသီးလို့ပုံစံအောင်ရရှိမှာဖြစ်ပါတယ်ဒီမှာကျွန်တော်ကတော့တက်ပြီးသွားပြီဆိုတော့ collect ဆိုတာနိုင်လိုက်အောင်ဖြစ်ပါတယ်နောက်တစ်ခုကတော့ defeat 5 enemy and 5ယောက်ကိုတတ်တယ်ဆိုရင်တော့ဒီက meet down လို့ပုံစံအောင်ရရှိမှာပဲဖြစ်ပါတယ်ဗျာကျွန်တော်ကတော့တက်ပြီးသွားပြီဆိုတော့ okay ဆိုတာနိုင်လိုက်ပါမယ်ဗျာဒီတော့မှကျွန်တော်နောက်တစ်ခုအကြည့်မယ်ဆိုရင် win one time ဒါတော့ကျွန်တော်တပွဲနိုင်နေဆိုရင်ဒီကဖြုံသီးလို့ပုံစံအောင်ရရှိမှာပဲဖြစ်ပါတယ်ဗျာဒီ mission ကိုတော့ကျွန်တော် complete မလုပ်ရသေးပါဘူးဒါကြောင့်ကျွန်တော်ဒီ mission တစ်ခုတော့ကျန်ပါသေးတယ်ဗျာဒီလိုပုံစံပေါ့ဗျာတကယ်ကျွန်တော်သူကအများနဲ့ကျွန်တော် mission 4ခုပေးသွားမှာဖြစ်ပါတယ်အဲ့ mission တွေကျွန်တော်ဖြည့်ပြီးမှဒီကဖြုံသီးလို့ချိုးချင်တော့တော့ကျွန်တော်ဒီက meet down ပေါ့ဗျာတရေလို့ပုံစံအောင်ရရှိမှာပဲဖြစ်ပါတယ်ဗျာဘယ်ဘက်မှာကြည့်မယ်ဆိုရင်ကျွန်တော်စီမှာပေါ့ဗျာအခုလုံးကျွန်တော်တစ်ခုစီရှိသွားပြီဖြစ်ပါတယ်ဒီလိုမှတကယ်ကျွန်တော်ကြိုက်တဲ့အကွက်မှာထည့်လို့ရပါတယ်ဗျာဆိုကြပါစို့ဗျာဒီမှာကျွန်တော်မှဒီကဖြုံသီးလို့ပုံစံရှိတယ်ဆိုတော့ကျွန်တော်ဒီမှာထောက်လိုက်ပါမယ် okay ဆိုတာလုံးလိုက်ပါမယ်ဒီကနေ့လည်းကျွန်တော် BP ရရှိမှာဖြစ်ပါတယ်နောက်တစ်ခုကချိုးချင်းလို့ပုံစံဖော်ပြပေးထားတာရှိပါတယ်ချိုးချင်းမှာထောက်လိုက်မယ် okay ဒါဆိုကျွန်တော်နောက်တစ်ခုကတော့ဒီက meet down လို့ပုံစံဖော်ပြပေးထားတာရှိပါတယ် meet down မှာထောက်လိုက်မယ်ဆိုရင်အဲ့လိုပုံစံနဲ့ပေါ့ဗျာတကယ်ကျွန်တော်အနေနဲ့ဒီရဲ့အကွက်ထဲက item နဲ့ကို့မှာရှိတဲ့ item နဲ့အတီးချလို့ဝင်မှာအဲ့မှာကျွန်တော်ဖြည့်သွားရုံပဲဖြစ်ပါတယ်ဗျာဒီမှာဒီရဲ့ဒုတိယ line ကျွန်တော်ကပြည့်သွားတယ်ဆိုရင်ကျွန်တော်ဘာရရှိမလဲဆိုတော့ဒီက classic grade coupon scrap နှစ်ခုကိုရရှိမှာပဲဖြစ်ပါတယ်ဗျာနောက်ဆုံးတကယ်ကျွန်တော်ကဒီရဲ့25ခွက်လုံးဒီမှာကျွန်တော်လင်းသွားတယ်ပေါ့ဗျာ light up ဖြစ်သွားတယ်ပြည့်သွားတယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့အောက်မှာဖော်ပြပေးထားတဲ့ outfit ကိုအပိုင်ရရှိမှာဖြစ်ပါတယ်အဲ့ချိန်ကျရင်တကယ်ကျွန်တော်တို့ရဲ့ bingo ဆိုတာနှိပ်ပြီးမှကျွန်တော်အပိုင်ယူလိုက်ရုံပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီ event နဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလေသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ